မင်္ဂလာပါကျွန်တော်ဒီနေ့ Mathcad Prime သင်ခန်းစာလေးမှာတော့တစ်ဖက်မှာချုပ်ထားတဲ့ Cantilever Beam ကို concentrate လောက်ကတက်ရောက်မယ်တက်ရောက်တော့ကမှအဲ့ Cantilever Beam ရဲ့ free end ပေါ့နော်လွတ်နေရဲ့အစွန်းတစ်ပတ်ကို concentrate လို့တက်ရောက်မယ်အဲ့ဒီပုံလေးရဲ့ shear force နဲ့ movement diagram ကို Mathcad Prime မှာကျွန်တော်ထုတ်ကြည့်မယ်ထုတ်ကြည့်မှအခါမှာဆိုရင် Mathcad Prime မှာ worksheet တစ်ခုဖန်တီးတာ document ဖန်တီးတာတွေစာတွေရေးတာတွေပုံနေတဲ့အကြောင်းတွေကိုကျွန်တော်မပြောတော့ဘူးအဲ့အကြောင်းတွေကိုကျွန်တော်သင်ခန်းစာ1 to 5မှာပြောခဲ့ပြီးဖြစ်တယ်ပေါ့နော်အဲ့ဒီမှာကြည့်လိုက်မယ်ဆိုရင်ပြည့်ပြည့်စုံတွေ့ရပါလိမ့်မယ်နော်အဲ့တော့ဒါလေးကိုစရေးမယ်ဆိုရင်ကျွန်တော်ခေါင်းစဉ်တက်မယ်ပုံနေထည့်မယ်စာတွေရေးမယ်ပြီးတော့ given အနေနဲ့ဆိုရင် P ကို 25 kN ယူလိုက်မယ်ပြီးရင် L ကို 4 m ဆိုကျွန်တော်ယူထားတယ်အဲ့လိုပဲပြီးရကွာ supporting load ကိုတွေ့တဲ့အခါမှာဆိုရင် R နဲ့ P နဲ့ကအတူတူပဲဖြစ်မယ်နော်အဲ check လုပ်တဲ့ဥစ္စာလည်းထည့်နေမထည့်နေပေါ့ဒါပုံမှန်နဲ့တမန်တင်ရထည့်ရတာဖြစ်တယ်သူ့မှာတူတူပဲဖြစ်တယ်ဆိုတာပြောပြီးသားဖြစ်တယ်ပေါ့နော်အဲ့မှာ shear diagram ဆိုရင် H ကကျွန်တော်တို့0 to L ပေါ့0ကနေ L အတွင်းပြောင်းလဲနေမယ်ပြီးတော့ L ပိုင်းတောင်းရင်းဆိုပြီးကျွန်တော်ဂျားပိုင်းလေးအများကြီးယူသွားလိုက်မယ်ပေါ့နော်အပိုင်းလေးပိုင်းသွားမယ်ပြီးတဲ့အခါမှာ VOH ကိုတွေ့တဲ့အခါမှာဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ဘာမှဒီမှာ distance တွေဘာ distance မှမရှိဘူး H နဲ့ L ဆိုတာပဲရှိတယ်အဲ့တော့ H က L အောက်ငယ်တယ်ညီတယ်ဆိုရင်အဲ့လိုအနေထားမှာဆိုရင်ကျွန်တော် minus P တခုပဲရှိမယ်အဲ့တော့ကျွန်တော်ဒီပုံထွက်လာဖြစ်တယ်ပေါ့နော်အဲ့လိုပဲကျွန်တော်တို့ movement diagram မှာဆိုလဲ H က L အောက်ငယ်တယ် L နဲ့ညီတယ်ဆိုရင်အနေထားပဲရှိမယ်အဲ့ဒါကိုကျွန်တော်တို့ဒီမှာတက်ရောက်နေရလဲ P ပဲရှိမယ်တော့ minus P ပေါ့အပေါ်တက်ရောက်နေပြီတော့ minus P ပြီးတော့ခါမှာကျွန်တော်တို့ distance ပေါ့ distance နဲ့ကျွန်တော်ဘယ်လောက် distance ပြသွားမလဲကျက်တော့ H ကိုကျက်တော့ဒီနားရောက်သွားရင်ဒီနားနဲ့ကြည့်ဒီနားရောက်သွားရင်ဒီနားနဲ့ကျက်တော့ကြည့် IH နဲ့မြောက်လာပြတယ် minus P H ကမြောက်လိုက်မယ်အဲ့ဆိုရင်ကျွန်တော်ဒီမှာလဲပြောထားတယ် PH လို့ပြောထားတယ်ဒီမှာအဲ့ဒါကိုထုတ်လိုက်တဲ့အခါမှာဆိုရင် movement diagram ဒီလိုမျိုးရလာဖြစ်တယ်နော်အဲ့ဒီခါမှာဆိုရင် shear diagram ရော movement diagram ရသွားတဲ့အခါမှာဆိုရင်ဒါကို print out မယ်ဒီမှာ page မှာကျွန်တော် grid ကိုဖျောက်လိုက်မယ်ဖျောက်ပြီးတော့ကျွန်တော်ဒါကို save as ကို PDF format နဲ့ save လိုက်မယ် desktop ပေါ်မှာ PDF အနေနဲ့ save လိုက်မယ်ပြီးရင်အဲ့လိုပဲ print တိုင်းရလုံးမယ် print ပေါ့နော် print မှာပုံမှန်တိုင်းကျွန်တော်အပြင်က printer set နဲ့ချိန်ထားတယ်အဲ့ printer set ရဲ့နာမည်ပေါ်လိမ့်မယ်နော် brother တို့ Dell တို့ HP တို့တခုပုံပါနော် Samsung တို့တခုပုံပါ preference portrait နဲ့ထားမယ်ပြီးရင်ကျွန်တော်တို့ paper size ကို A4 နဲ့ထားမယ် OK လိုက်မယ် print လိုက်မယ်အဲ့ဒါကိုလည်းကျွန်တော် print ဆိုပြီး desktop မှာ save လိုက်မယ်အဲ့ဒါကိုကျွန်တော် desktop ပေါ်မှာ save ထားလေးသွားဖွင့်ကြည့်လိုက်မယ် PDF PDF နဲ့ထုတ်တာနေတာဖြစ်တယ် print ထုတ်တာနေတာလည်းအတိုင်းဖြစ်မယ်ဘာမှမကွာဘူးပေါ့နော်အတိုင်းလေးပဲဖြစ်မယ်နော်အဲ့ဆိုရင်ဒီဥစ္စာကိုကိုကြိုက်တဲ့ဥစ္စာကိုသုံးနိုင်တယ်ပေါ့နော်အဲ့ဒါဆိုရင်တော့ဒီနေ့ပြောပြခဲ့တဲ့ Cantilever Beam ရဲ့အစွန်းတစ်ဖက်ပေါ်ကို concentrate လို့တက်ရတဲ့အခါမှာဖြစ်လာတဲ့ shear force နဲ့ movement တို့ရဲ့ diagram ကို Mathcad Prime မှာထုတ်ကြည့်တာကိုအဆင်ပြေလိမ့်မယ်လို့ထင်ပါတယ်နော်ကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်